ဒီကိုကိုယ်တိုင်ကလည်းသူ့လူစုလက်တဲ့ခါမှာအလွမ်းတဲ့ခံလေးရှိနေမှာပေါ့နော်ကြားလိုက်သူကလည်းအော်ဒါသူပြောနေတာပါလားဆိုတဲ့အဓိပ္ပာယ်ထောက်ရောက်တော့အဲ့လိုခံစားပြီးတော့ဆိုပါတယ် ဆိုလဲရအောင်ပဲအားကြီးစိတ်ညစ်စိတ်ညစ်နေဆိုအချင်းဆိုချပါလိုက်စိတ်ပေါ်လာတချင်းဆိုချင်းတချင်းဆိုရတဲ့အရာဒါဒီလိုပါလားဆိုပြီးတော့အဲတွေးလိုက်မိရေပေါ့